ကျော်တယ်မင်းဒီတိုင်းပဲနေတော့ရမှာလားမင်းတို့တယောက်ကိုတယောက်ရမ်းချစ်တယ်ဆိုငါအဒီဆုံးပါကွာမင်းဒီလိုပဲနေနိုင်လို့လားမင်းဘာမှမသိပါဘူးကွာအင်ဂျင်ကဘာမှမဟုတ်တဲ့ကိစ္စလေးထားနာကောက်နေတာကွာသူတော်နေနိုင်သေးရတော့ငါဘာလို့မနေနိုင်ရမှာအဲ့လိုလည်းမဟုတ်သေးဘူးလေကွာမင်းတို့တယောက်နဲ့တယောက်မထားတဲ့မာနကြီးကြောင့်သင်ပြေမှာမဟုတ်ပါဘူးကွာအခုဖြစ်တဲ့ကိစ္စငါမလုံဘူးကွာသူမားတဲ့အမားတေးသေးလေးကိုငါထောက်ပြတာအဲ့ဒါကိုကွာဒီဘက်ကကြည့်မှန်ပေမဲ့သူ့ဘက်က main ကလေးဆိုတော့အချော့ရခံနေသေးမှာဟဲ့ကိစ္စတွေဖြစ်တိုင်းငါဘက်ကတော့ယူပဲလိုက်ပြီးချော့မနေနိုင်ငါယောက်ျားမနာထိကြိုက်လို့အေးမင်းအဲ့မထားတဲ့နဲ့မှန်တာကြောင့်တနေ့တော့ငါမြင်အောင်ပါသေးတယ်မင်းကောင်စီနာနဲ့တတိပေးတာကျေးဇူးတင်ပါတယ်ကွာဒါနဲ့ဒီနေ့မင်းနဲ့အင်ဂျင်နဲ့အနီနေမလားမင်းတို့တော့ဘာမှမလုပ်ပေးဘူးလားဟမ်တခုခုလုပ်ပေးလိုက်ရင်တော့သူစိတ်ပြေသွားမှာပါထားလိုက်ပါတော့ကွာအချိန်တန်ပြန်ဆင်ပြေသွားမှာပေါ့ကျေးဇူးတော်ရဟုတ်ပါဒီနေရာလေးတောင်မှကိုတို့ရဲ့ချစ်တင်กีตาနေရာလေးအောင်ဖြစ်နေနော်ဒါနဲ့အနည်းလေးကြရင်ကိုချစ်ကိုလည်းဆောင်ပေးပါလေချစ်ရတယ်ကွာကိုနဲ့ချစ်တဲ့နေတိုင်းအချစ်တင်များလေးပဲလေအဲ့တော့ဘာလို့ထွေထူးလက်ဆောင်ပေးဖို့လုပ်မှာလဲပို့လို့ဒီကွာနော်ကိုကလည်းချစ်လို့မင်းနေရလေမတ်တရားလက်ဆောင်ဆိုရင်တမှုနဲ့များများစိတ်မလာဘူးပန်းလေးတစ်ပွင့်ပေးရင်ဟိုကျင်းနေကြအဓိကလင်းနဲ့တမှုထိုင်ကိုရပြီကဲပါဗျာဟုတ်ပါပြီအဲ့ဆိုရင်အန်ဒီတေးကြရင်ချစ်ကဒီနေရာအောင်လာခဲ့ကိုမမေရလက်ဆောင်ပေးတယ်ပြင်မယ်ဟုတ်ပြီလားကိုကြီးပြောရနော်ကိုကြီးပြောအင်းကြီးနင်းကဒီမှာတာယာနေပေါ့လေငါဖုန်းပေါ်လည်းမသိဘူးလားသိရသမီးမကိုင်းလားအခုကဘာကိစ္စရှိလို့ရောက်လာတယ်နင်းနဲ့ရှင်းနေလို့လိုက်လာဟိုငါနဲ့လိုက်ခဲ့မလိုက်နိုင်ပါဘူးနင်းရှင်းဒီမှာပဲရှင်းဒါနဲ့ဒီပြင်းနာတော့သူလေမစ်ဆက်ပေးအောင်မေ့နေတာ तू ကငါနဲ့လူချင်းသဘောနဲ့ထားရတယ်လေမဖြစ်နိုင်တာလေလာပြောမနေစမ်းပါနဲ့နင်သူနဲ့တွဲနေတယ်ပြောအောင်ငါလည်းလမ်းခွဲရသေးလို့လားတော်စမ်းပါဟာဘာလို့ညရဲ့ဇလန်ကအန်နီဗာစီနေ့တည်းပြီးသွားပြီလေအထိပ္ပယ်မရှိရင်မပြောစမ်းပါနဲ့အင်ဂျင်ရယ်ငါ့ကိုချစ်တာငါသိပါတယ်ပြီးတော့ငါအဲ့နေ့ကမလာဘူးဆိုတာငါ့ကိုအကြောင်းပြတယ်ငါမပြီးနဲ့နင်နဲ့ငါနဲ့တွဲလာတဲ့တစ်ချက်လုံးနင်ငါ့ဘောလေးထားနဲ့ဆက်ဆံမှုလို့လားနင်ရဲ့အသက်မာနတွေကိုပဲနင်ဦးစားပေးရမှာမဟုတ်ဘူးလားငါတောင်းပန်ပါတယ်ဟာပြီးတော့ငါရဲ့မဖြည့်ဆည်းခဲ့တဲ့အရာအတွက်လည်းငါပြန်ဖြည့်ဆည်းပေးမှာပါတော်စမ်းပါနင်ရဲ့အသက်နေပဲနင်နေလိုက်တော့တွတ်မယ်အကာဆက်လိုက်ငါရတော့ဟာနေပါလေကိုလိုက်ဘုံကောင်တနာပါရဲ့ဟာငါဘာမှဝင်ပြောမရသေးတာငြိမ်းနေတယ်ဘာမှတနာမနေနဲ့သူ့မာနာတွေနေနိုင်ပါစေဟုတ်သေးဘူးအင်ဂျင်နင်တေချာဟောစဉ်းစားပြီးနင်တို့ရေခုလိုတယောက်နဲ့တယောက်မာနာရေပြန်နေတက်တက်အလုံးတကယ်ဝေးရလိမ့်မယ်ဒီပါဘာလဲဝမ်းသာလိုက်တယ်ဝမ်းသာလိုက်တယ်ချစ်
ချစ်လည်းတခြားစဉ်းစားကြည့်တော့ကိုယ်မဆွလွတ်နိုင်ဘူးအားကြောင့်ဒီနေရာကိုလိုက်လာခဲ့တာ ကိုလည်းအခုချိန်ကစားပြီးတော့ကိုယ့်ရဲ့အကျဉ်းစိုးတွေပြင်မှာပါချစ်ရဲ့ပြီးတော့ကိုအရင်တော့မှားရဲ့အမားရဲ့ထပ်မမအောင်ကြိုးစားမယ်ပြီးတော့လည်းချစ်ကိုတစ်သက်လုံးစိတ်ချမ်းသာအောင်ထားမယ်နော်ချင်နော် ကိုတကယ်ပြောရနော်ဒါနဲ့ဟိုနေ့ကလေကိုယ်စိတ်ဆိုးပြီးပြောခဲ့ရတဲ့အတွက်တောင်းပန်ပါတယ်နော် ရပါတယ်ချစ်ကိုခွင့်လို့ပါတယ်ဒီမှာအဲ့ဒီမိလိုက်ရအောင်အခုချိန်ကစားပြီးတော့ကိုယ့်ရဲ့အတ္တတွေရောမာနတွေရောနောက်ဆုံးမှထားပြီးတော့လေချစ်ကိုအမြဲရှင်းတင်ချစ်မယ်ဂရုစိုက်မယ်တစ်သက်လုံးကိုချစ်ခင်မယ်နေကြအောင်တော့ချင်နော် ဟုတ်ပြီ